ရင်တယောက်ကိုချစ်ခဲ့လားလို့မေးရင်ချစ်ခဲ့တယ်လို့ပဲဖြေမယ်ဒါပေမဲ့အဲ့ဒီအချိန်အဲ့ဒီအခါတော့မင်းနဲ့အရင်မတွေ့ခဲ့ရတဲ့အတွက်လည်းနောင်တမရအောင်အဲ့တော့ကိုယ့်ရဲ့မရင်ချက်ချင်းနေနားမလည်ချင်းနေတဲ့သာဆိုရင်မင်းနဲ့လည်းဝေးသွားမှာပဲကိုတို့အားလုံးကချစ်ချင်းမေတ္တာအကြောင်းကိုနားလည်ရဖို့တစုံတယောက်ကိုတော့စရိခဲ့ရဘူးတော့ပြန်မဟုတ်လားဟမ်အဲ့တော့အသေးလေး꿰ခဲ့မယ်ငိုလဲငိုခဲ့မယ်အချိန်ဒီအကြာကြီးခံစားခဲ့ရမယ်ဒါဆက်ကြောတတိုင်းကြုံရမယ်ကိစ္စပဲမင်းနဲ့ကြမှာချစ်မိသွားတယ်လို့မပြောချင်ဘူးဒါပေမဲ့ချစ်နေရတယ်ပြီးတော့အမြဲချစ်နေခြင်းနဲ့အချိန်အကြာကြီးရုံထွက်နိုင်ဖို့မင်းကပထမဦးဆုံးတော့လူသားဖြစ်ခဲ့တဲ့အတွက်ဘလို့တော့ကြာတယ်လဲဆိုတာရှင်းပြစေရတော့လိုပါဦးမလားအချင်းဒီစကားတွေကမင်းစိတ်တိုင်းကြဖြစ်ချင်မှဖြစ်လိမ့်မယ်ခုချိန်မှာတော့မင်းရဲ့လက်ကိုဘလို့တွဲရမယ်နားလည်လာပြီအဲဒါကြောင့်မင်းနဲ့အတူမစားကြရပြီနဲ့မင်းနဲ့အတူအဆုံးသတ်ဖို့ကြိုးစားနေတယ်ဆိုတာနားလည်ပြီမင်းကတိလားလေလောဝမသိတဲ့ချစ်စရိချ